လန်းရဲ့အစမှာတော့ Idrin ဆိုတဲ့ကောင်လေးတယောက်ဟာသူ့ကိုဘသူကစိတ်ခတ်သွားမှမသိရတွေပဲ free တက်နေတာမြင်ရမှာပါသူဟာငါ့ကိုဘသူစိတ်ခတ်သွားတာလဲရှာပေးပါဆိုပြီးမေးနေပါတယ်ပြီးတော့ငါ့ကို main ကလေးတယောက်အခုချက်ချင်းလွတ်ပေးဆိုပြီးပြောလိုက်ပါတယ်စိတ်အရှိန်ကြောက်ကောင်လေးဟာ free တက်လုံးပြီးအင်ဂျီကို slow motion နဲ့ချွတ်ပြနေတာမြင်ရမှာပါပြီးတော့ကောင်လေးဟာရေးတဲ့ခုန်ချပြီးရေကူးနေတုံးဆေးအယုံနဲ့မကူးနိုင်မဲ့ရေနစ်နေတုံးအဲ့အချိန်မှာဟိုတယ်ကအလုတ်သမားမိန်းကလေးလီလာဆိုတဲ့ဝန်ထမ်းကောင်မလေးဟာကောင်လေးရေနစ်နေတာမြင်ပြီးရေထဲခုန်ချပြီးကောင်လေးကိုဆင်းကယ်ခဲ့ပါတယ်ကောင်လေးလည်း free တက်နေတုံးသူ့ကိုကယ်တဲ့ကောင်မလေးကိုသူနဲ့အတူနေပေးဖို့အကူအညီတောင်းပါတယ်ကောင်မလေးဟာအတူမနေဘူးဆိုပြီးညှင်းပါတယ်ကောင်လေးလည်းပတ်စံပေးမယ်ဆိုပြီးကက်ကိုထုတ်ပေးပါတယ်ကောင်မလေးလည်းသူ့အဲ့လိုနေတော့လက်ခံလိုက်ဖို့အတွေးဝင်သွားပါတယ်ဒါကိုလက်ခံလိုက်ရင်သူ့အမေဆေးရုံဆေးအဆင်ပြေသွားမှာပဲဆိုပြီးလက်ခံလိုက်တော့ဘလူးလိုက်ကြပါတယ်အချိန်မြန်မာရုပ်ရှင်တွေလိုပဲပလင်းကြကွဲသွားပါတယ်ဘိုင်းတွေအများကြီးရှိတာမလို့ကျွန်တော်ရဲ့ channel ကိုလည်း follow လုပ်သွားကြပါအောင်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ